ထထလည်းစီးဘူးရမယ်ထထစီးဘူးဆိုဒါဘာပြောတာပါလဲတရားလေးကဘာပြောတာပါလဲလို့ဆိုတာထထစီးဘူးရမှာပေါ့နော်အဲ့ဒါလို့စီးဘူးလိုက်လို့ရှင်ကတော့ဒီ15ချက်ကလည်းအကုန်တိအကုန်တိရုံနဲ့မကဘဲနဲ့တိတာတွေမကဘဲလေတကယ်ကိုအဲ့ဒါတွေကလည်းအကုန်လုံးဟောအဲ့လိုဖြစ်လာမှာပေါ့နော်ကိုတိနေတဲ့ဟာတွေကိုစီကနေကျိုးပဲ့ပြီးတော့ခါပါထွက်သွားတာမျိုးမဖြစ်တာဆိုတော့လုံးနေပေါ့မေတ္တာလုံးနေတာလို့သူပြောရမှာပေါ့နော်အဲ့ဒါလိုမျိုးလို့မေတ္တာလုံးတဲ့လုပ်ငန်းကိုလုပ်ကြရမယ်လို့သူလို့ဆိုလိုတာဗျာနော်တကယ်လို့ပြမေတ္တာလုံတဲ့လုပ်ငန်းကိုလုပ်ပြီလို့ဆိုရင်တော့ဒီလူကတော့အချက်ကတော့နှစ်ချက်လောက်ဖြစ်လာပဲနံပါတ်1တစ်ချက်က तू ကစကားပြောတတ်တဲ့အတွက် तू တဲ့စကားပြောတဲ့အခါမှာတပတ်သူတွေကပฏิပက္ခမဖြစ်ဘူးဒါပြောရမယ်နော်အဲတပတ်သူတွေကပฏิပက္ခမဖြစ်တယ်လို့နောက် तू ကလည်းပဲမိတ်ဆွေမရှိတာမဖြစ်ဘူးစကားမပြောတတ်ရင်မိတ်ဆွေမရှိဘူးဗျစကားမပြောတတ်ဘူးဆိုတာလည်းပဲလူရလည်းစကားမပြောတတ်ဘူးဗျမပြောတတ်ဘူးလို့ဆိုတာပဲနဲ့လူတွေစကားပြောနေပါရက်နဲ့လူတွေကစကားမပြောတတ်ဘူးလို့ဘုရင်ဘယ်တကြောင်ပြောတာတော့လို့ပြောရမယ်တကယ်တော့ထမင်းချက်တဲ့လူထမင်းချက်တာအကြောင်းပဲပြောရမယ်အဲ့လိုမျိုးနဲ့လေဆိုင်တဲ့သူကလည်းလေဆိုင်တာအကြောင်းပဲပြောရမယ်ဈေးရောက်တဲ့သူကလည်းဈေးရောက်တာအကြောင်းပဲပြောရမယ်ဘာလို့သူလုံနေရတဲ့ဟာကိုတကယ်တည်းကတော့ဘယ်အရာဖြစ်ဖြစ်ဒါဘယ်လိုဖြစ်တာဒါဘယ်လိုဖြစ်တာလို့သာသိဖို့ကောင်းတာပေါ့လိုတာပေါ့ဒါမသိဘူးဆိုလည်းဘာခက်တယ်လဲအဲ့ဒါဘယ်လိုဖြစ်တာတော့မေးလိုက်လို့ရှိရင်တော့သိတာပေါ့အဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့လိုမျိုးလိုမတိမေးလည်းမမေးဘူးလေလည်းမလေ့လာဘူးလို့ဆိုတဲ့အခါကျတော့အဲ့ကွာနဲ့ကိုပဲနေနေတာဆိုတဲ့အခါကျတော့ထမင်းပဲချက်နေရတဲ့သူစင်ထမင်းချက်တာပဲသူကပြောတတ်ပါပဲအဲ့လိုပဲသူကနေပြီးတော့လဲဆိုင်နေတာယာကင်းဆိုင်နေတာဆိုရင်ဟောလဲကင်းယာကင်းမဲ့သူကစိုက်တာပဲသူတိမှာပဲဗျာနော်အဲရောင်းနာဝယ်တာလို့ရင်လဲသူရောင်းနာဝယ်တာတိမှာပဲဗျာနော်အဲ့လိုမျိုးလိုပဲလူဟာကိုလောက်တာလေးတွေမဲ့ကိုတိနေပြီးတော့ကိုလောက်တာမဟုတ်တဲ့ဟာတွေကိုမတိရများတယ်ဗျာလူကလည်းကိုယ့်အလုပ်ကဘလို့များများလုပ်နိုင်တာမှမဟုတ်ပဲဗျာကိုယ့်အလုပ်ကလည်းပဲအ ਨੇ ပါလုပ်နိုင်တာဆိုတော့အ ਨੇ ပါပဲဒီအ ਨੇ ပါပဲဒီလေသူနဲ့ကိုယ်နဲ့တွေ့စကားလည်းမပြောတတ်ဘူးဘာလို့မပြောတတ်တာလို့ဆိုရင်တော့သူ့အလုပ်လည်းကိုယ်မသိဘူးကိုယ့်အလုပ်လည်းပဲသူသိဖို့ရပြောတတ်ဖို့မလွယ်ဘူးအဲ့လိုဆိုတဲ့အခါကျကိုယ်စကားလေးနဲ့ပဲကိုနေကိုယ့်လိုသိတတ်တဲ့သိတယ်သူအချင်းချင်းလို့ထင်တဲ့ဟာလေးနဲ့ဆိုရင်တော့ပြောပေါ့ကိုရက်တည်းရွာတွေထဲမှာရက်တည်းရွာတိုင်းမှာပါပဲသိနေကြတဲ့သူတွေအိမ်တွေကိုလားလဲကြတာပေါ့ကိုကလည်းသွားလဲကြတာပေါ့သူများအိမ်ကိုသွားလဲတယ်ဆိုတာသူများအိမ်စကားပြောရမှာအဲသူများအိမ်သားလားလဲတယ်ဆိုရင်လည်းပဲကိုအိမ်ကနေစကားပြောရမှာအဲ့လိုဆိုတဲ့အခါကျတော့ကိုကလည်းပြောစရာမရှိဘူးသူပြောတာလည်းကိုသိနားမထောင်တတ်ဘူးဆိုရင်တော့သူ့အိမ်လည်းကိုသွားမလဲချင်ဘူးကိုအိမ်လည်းသူသိလားပြီးတော့မလဲစေချင်ဘူးဟောဒါလိုဖြစ်လာပါဗျာအဲ့လိုဆိုတဲ့အခါကျလူကတော့ကိုသိတဲ့ဟာပဲကိုသိတယ်သူများစီကဘာမှမသိဘူးအတ္တတာလို့ဟောဒါလိုပြောရတော့မှာပေါ့နော်ကျုပ်တို့လူတွေအတ္တတရကျုပ်တို့လူတွေအတ္တတရနဲ့ပြောတယ်ဆိုရင်ကျုပ်တို့နိုင်ငံရေးနဲ့ပြောတယ်ဆိုနိုင်ငံရေးခွင်ထဲကနေပြီးတော့အတ္တတဖြစ်ပုံနဲ့အကြောင်းနဲ့ပြောတယ်နိုင်ငံရေးအကြောင်းမသိဘူးလို့ဆိုတာနိုင်ငံရေးအကြောင်းမသိဘူးလို့ဆိုတာဘာဖြစ်လို့မသိအောင်ဆိုနိုင်ငံရေးစာဖတ်ရတာပါမဟုတ်တာဥပါဒကူကျုပ်တို့ငယ်ငယ်တော့ကမန္တလေးစရောက်တော့အသက်15နှစ်ထဲကိုလပိုင်းလောက်ရောက်ပြီအဲမန္တလေးရောက်တဲ့အခါကျကျုပ်တို့ရဲ့ငယ်တဲ့ကိုယ်ရင်ကလေးတွေ10နှစ်လောက်ရှိတယ်ဟိုမလီသူတို့ကပြန်ပြောလိုက်တာလေသတင်းစာတွေဖတ်ထားတာဒီဘာလေးအကြောင်းနဲ့ခါပြောလိုက်တာကျုပ်တို့ရဲ့ဘာမှမသိဘူးဗျာဟုတ်ပါမှမတူတော့ကိုကလူအပဲလားဖြစ်ဘူးကလို့ငါလည်းဒီအကြောင်းအရာတွေတော့ဖတ်မှခိုင်မှဆိုပြီးတော့တရစ္ဆာန်တွေးသမျှဖတ်အဲ့ဒါလိုတခြားစာအုပ်တွေတွေလည်းတွေးသမျှဖတ်အဲ့ဒါလိုလှုပ်ရင်းလှုပ်ရင်းကနေမှနည်းနည်းတိထလာတယ်လို့ပြောကြတယ်နော်အထူးအဖြစ်ဘယ်ဒီဟိုရင်းကြီးကိုတော့ဖြစ်သိမတော့နိုင်ငံရေးကြီးကိုတော့ဘယ်သိမှာတော့ပေါ့နိုင်ငံရေးသိဖို့အတွက်ဆိုရင်နိုင်ငံရေးစာတွေဖတ်ရလိမ့်မယ်တရစ္ဆာန်တွေဖတ်ရလိမ့်မယ်ဂျာနယ်တွေဖတ်ရလိမ့်မယ်မဂ္ဂဇင်းတွေဖတ်ရလိမ့်မယ်မဂ္ဂဇင်းတွေမှာလည်းနိုင်ငံရေးအကြောင်းအရာတွေရေးတာတွေပါတယ်ဒရစ်စာတွေကတော့အကုန်လုံးအဲ့ဒါတွေပဲပေါ့ဂျာနယ်တွေထဲမှာဆိုရင်လည်းအဲ့လိုအပိုင်းဆိုင်ရာဆောင်းပါးတွေပါတယ်ပါပြီပဲလို့လည်းပဲကျွတ်တော့ဖတ်ရဘူးလားပါမဟုတ်တာဆိုတော့လည်းဘာနိုင်ငံရေးသိမှာတုံးလို့ဒီလိုပြောရမှာပေါ့နော်တော်တော်ကြီးဖတ်မိတဲ့အထိလည်းမသိပါဘူးဗျာအဲကျွတ်တို့ဒီကနေ့ဟိုတောရွာတွေတောရွာတွေမှာရှိနေကြတဲ့လူသူတွေပေါ့နော်အဲ့လူသူတွေဆိုရင်ကျွတ်တို့ငယ်တော့ကနေတော့သိမတူချင်တော့ပါဘူးအတော်များများစာတွေပေတွေဖတ်တတ်နေပြီလို့ပြောရမှာပေါ့ဖတ်တတ်နေပြီမဲ့တရစ္ဆာန်လည်းသူတို့စီအထိရောက်တာမဟုတ်ဘူး။ဂျာနယ်လည်းသူတို့စီကိုဗနက်စာအုပ်မှရောက်တာမဟုတ်ဘူး။အဲ့လိုဆိုတဲ့အခါကျဟိုလေတော်ရသူတော်ရသားတွေဒီဂျာနယ်လည်းမဖတ်ရတရစ္ဆာန်လည်းမဖတ်ရ။ဟောမဂ္ဂဇင်းလည်းမဖတ်ရ။ဘာသာစာအုပ်မှမဖတ်ရဘူးဆိုဘာမှမသိဘူးလို့ပြောကြသေးပါဗျာနော်။ဘာမှမသိဘူးလို့ဆိုတော့အာနိုင်ငံတော်အစိုးရလုပ်တဲ့သူတွေကနေပြီးတော့အစိုးရကြီးအစိုးရလူပေါ့ဗျာ။ရှုံးတဲ့အစိုးရရှုံးခန်းနိုင်တဲ့အစိုးရအနိုင်ယူဟောအဲ့လိုလုပ်နေကြတာဗျာ။အဲ့လိုဆိုတော့အာနိုင်တဲ့သူတွေရဲ့အနိုင်ယူတာကြီးကိုလူတွေကနေပြီးတော့ညင်းစာကောင်းမှမသိဖေရှားကောင်းမှမသိတွန့်လာကောင်းမှမသိပါလားတဲ့ကျုပ်တို့ဆိုအားမရစရာကြီးလို့လို့အခုအပိုင်းကနေပြီးကြည့်လိုက်တဲ့အခါမြင်ရတာပေါ့နော်တကယ်တမ်းဆိုရင်ကတော့နိုင်ငံတော်ဆိုတာဘာတုံးဒီလိုနိုင်ငံတော်ဆိုတာဟာ
ဒီပြည်သူတွေကနေပြီးတကလားမဲရီနဲ့ရွေးပြီးတကလားတခါတည်းခင်ဗျားတို့ကကျွန်တော်တို့ကိုအုပ်ချုပ်ပါအဲကျွန်တော်တို့မှားတဲ့ဟာတွေရှိတယ်ကျွန်တော်တို့လူထဲမှာအဲမှားတာတွေရှိတာတွေကိုအုပ်ချုပ်သူမရှိလို့ရှိရင်မဖယ်ရှားနိုင်ဘူးပြပေါ့မှားတာတွေရှိရင်ဖယ်ရှားနိုင်ဖို့ရတယ်ခင်ဗျားတို့အုပ်ချုပ်ပါအဲလိုခင်ဗျားတို့အုပ်ချုပ်ဖို့အတွက်ကျွန်တော်တို့ကနေပြီးတော့ခင်ဗျားတို့မဲရွေးတဲ့ခါမှာကျွန်တော်တို့ကမဲထဲမဲမဲထဲခံရတဲ့ခင်ဗျားကိုယ်တိုင်ကအုပ်ချုပ်သူမလုပ်နိုင်လည်းပဲအဲခင်ဗျားကနေပြီးတော့တခါလှုပ်တော်တဲ့ရောက်တဲ့အခါကျမှအုပ်ချုပ်တဲ့သူကိုထပ်ရွေးပါအုပ်ချုပ်တဲ့သူထပ်ရွေးပြီးတကလားအဲ့ဒီသူကနေပြီးတော့အုပ်ချုပ်တဲ့စနစ်ကိုကိုက်တွေပါဒါဆိုရင်တော့ကျွန်တော်တို့အုပ်ကျွန်တော်တို့ကိုကျွန်တော်တို့အုပ်ချုပ်ဖို့ကျွန်တော်တို့ကိုကျွန်တော်တို့စီးကျွန်တော်တို့ကိုစီးကြပေးဖို့ခင်ဗျားတို့ကိုကျွန်တော်တို့ကခံထားတာအာဏာကျွန်တော်တို့ဟာအဲ့ဒီအာဏာကိုခင်ဗျားတို့ကိုခဏအပ်ထားတာ၄လ၄နှစ်ပြည့်၄နှစ်၅နှစ်ပြည့်၅နှစ်အဲ့လိုဆိုတော့ခင်ဗျားတို့အဲ့ဒါတွေတော့မဟုတ်ဘူးဆိုရင်တော့နောက်ဆိုရင်တော့အဲခင်ဗျားတို့ကိုလည်းပဲမဲမပေးတော့ဘူးခင်ဗျားတို့ကိုလွှဲပြီးတော့ပေးလိုက်တော့မှာနဲ့တကယ်တော့လူဆိုတာအဲ့လိုသိရပါအဲ့လိုမျိုးလို့တို့ကနေပြီးတကလားအာအုတ်ချုပ်နေတယ်ဆိုတာအုတ်ချုပ်တယ်ဆိုတာတို့ကအုတ်ချုပ်ပြီမလို့တို့အုတ်ချုပ်ကျင်တဲ့အုတ်ချုပ်ရတာမဟုတ်ဘူးဟာငါတို့ကနေပြီးတော့မဲပေးပြီးတော့ရွေးအဲ့ရွေးတဲ့သူတွေကနေပြီးစီကန်းလုတ်တဲ့လူကလုတ်အဲ့စီကန်းအတိုင်းပဲသူဖော်တဲ့လူကဖော်အဲ့ဒါဘယ်သူလုတ်တာလို့လို့မေးကိုကနေပြီးတော့ခိုင်းစီခံရတဲ့လူတွေလုတ်တာဒီအစိုးရဆိုတာဟာပြည်သူတွေရဲ့အခိုင်အတန့်ခံမယ်ဘာတွေခိုင်းစီတာလဲဆိုတော့မားတဲ့ဟာဆိုလို့ရှိရင်မင်းဖယ်ရှားပေးရေးယူပေးအဲ့ဒါခိုင်းတာပေါ့နော်မားတဲ့ဟာတွေကိုအာမဲအမင်းရေးယူပါလားမဲအမင်းဖယ်ရှားပါလားဆိုတာငါတို့ကဘာရှိရမှာမဟုတ်ဘဲငါတို့ကကိုယ်လုတ်တာကိုရှားပြီးတော့စားနေရတာဟာငါတို့ကတော့ဘာလို့လဲမင်းတို့ကတော့မင်းတို့လုတ်တာကိုမင်းတို့ရှားမစားရဘူးမင်းတို့ကဘာဖြစ်လဲဆိုတဲ့ခါကျတော့ငါတို့ကနေပေးတဲ့အခွန်ပန္တာလေးကိုအဲ့ဒါမင်းတို့အိတ်ထဲထည့်ပြီးတကလားအဲ့ဒါလေးနဲ့မင်းတို့ကနေစားတော့ပြီးတော့အဲ့ဒီကရတဲ့ပိုက်ဆံကလေးနဲ့စားတော့ပြီးလုံလောက်တဲ့ခါကျတော့ပြည်သူတွေကိုမှားယွင်းတဲ့သူတွေကိုအုပ်ချုပ်တာအဲ့တော့အုပ်ချုပ်သူဆိုတာဟာကိုယ့်ရဲ့ကြီးကျွတ်နေပဲလို့ပြောရမှာပေါ့နော်အဲခုတော့မဟုတ်ပါဘူးဗျာအုပ်ချုပ်သူဆိုတာကိုယ့်ရဲ့အရှင်သခင်ကြီးတွေဖြစ်နေရောဗျာကိုယ့်ရဲ့အရှင်သခင်ကြီးတွေဖြစ်နေုံနဲ့မကဘဲကိုယ့်ကိုတောင်းပါပဲသူကနေပြီးတော့တခါတည်းဟိုလိုတွေလှုပ်ဒီလိုတွေလှုပ်တယ်လှုပ်ပြန်သေးတော့တာမဟုတ်လားအဲ့လိုဆိုတော့ကျုပ်တို့ကအဲ့ဒါကိုမသိဘူးအဲ့ဒါကိုမသိတဲ့အခါကျတော့ဟာအုပ်ချုပ်သူဆိုတာငါတို့ရဲ့အခိုင်းစီပဲဟာငါတို့ကနေပြီးလက်ကပေးပြီးတော့ငါတို့ပိုက်ဆံလေးတွေကိုဥပမာလို့အဲနှစ်ကြပေးရတဲ့ဟာနှစ်ကြ20ပေးရတဲ့အခါ20 200ပေးရတဲ့အခါပါ200အဲ့လိုပေးပြီးတော့သူကနေပြီးတော့အဲ့ဒီသူတွေကိုလက်ကပေးဖို့ရ။ဩအုပ်ချုပ်တဲ့သူတွေကိုလက်ကပေးဖို့ရအတွက်ကျုပ်တို့နဲ့အခွန်ပေးတာဒါကိုအခွန်ခေါ်တာပေါ့နော်။ခွန်ဆိုတာတကယ်တော့ကျုပ်တို့ရဲ့ကြေးပါပဲဗျာ။နော်။အဲ့တန်ကြေးတစ်ခုဒါကျုပ်တို့ကနေပြီးတော့ကိုလုတ်တာတဲ့ကနေပြီးတော့တင့်တင့်တဲ့အနေထားထိသူတို့ကိုပေးလိုက်ဗန္တာ။အဲ့ဒီဗန္တာတဲ့ကနေမှဒါအုပ်ချုပ်တဲ့သူကိုဘလောက်ဆိုတာမျိုးလို့လည်းစပြီးပေးလိုက်ဆိုတဲ့ခါကျတော့ဘယ်သူတို့ကကျုပ်တို့ပေးထားတယ်ကျုပ်တို့ရဲ့လက်ကစားတွေပဲ။ကျုပ်တို့ရဲ့လက်ကစားလုတ်တဲ့လူတွေကျုပ်တို့ကိုခွားစီးပြီးကြလား။အဲနိုင်ငံသားတွေကလည်းပေါ်စားတက်လို့ဗျာနော်။အဲ့ဒါကိုလည်းပဲအကုံလုံးကနေပြီးတော့ကိုမတိပါဘူးဗျာအကုံလုံးကနေပြီးတော့ကိုမတိတာလို့ပြောရမှာပါပဲအဲ့တော့ဟာတို့ပြည်သူတွေကလည်းပဲဘာဘက်ကိုမတိနေကြဘူးဟာပေါ့ဘယ်တိမှာတော့တို့ဘယ်ကဘာရလို့တိပါဘယ်ကအတိရလို့တိမှာတော့ဘယ်ကတင်တန်းရလို့တိပါဘယ်ကမတင်တန်းလည်းမရဘူးဘယ်ကမအတိလည်းမရဘူးတို့လက်တွေ့ပဲတိနေလက်တွေ့ရတော့ငါတို့ဂုတ်ခွပြီးတို့ကနေပြီးတော့စီးပြီးအုပ်ချုပ်နေတာပဲလို့ဆိုရကြနောက်ဆုံးပဲဆိုလို့ရှိရင်စစ်တပ်ဆိုပြီးတော့တခါလဲဟိုတပ်ပြေပါထူတော်ရတာပေါ့ဘာလို့ဆိုတော့ကိုတပ်ပြေကိုသူပြားကနေလာပြီးတော့စော်ကားလိုက်လို့ရှိရဲ့ကိုဘာသာကိုတယောက်ချင်းကမခုခံနိုင်ဘူးဘာလို့ဆိုကိုအလုပ်ကိုလုပ်နေရတာဆိုတော့တယောက်ချင်းကမခုခံနိုင်အသက်ခုခံမဲ့လူဆိုပြီးတော့စစ်တပ်ဖွဲ့ပေးထားအဲ့ဒီစစ်တပ်ကိုကိုကကြွေးထားတယ်ကိုကဝတ်စရာလည်းပေးထားတယ်နေစရာလည်းပေးထားတယ်တိုက်ဖို့ခိုက်ဖို့ရလည်းပဲတဏ္ဍတို့ကြီးစားတို့ဆိုလည်းပေးထားတယ်အကုန်လုံးသူတို့ကမဟုတ်ဘူးပြည်သူတွေဟာပြည်သူတွေကနေပြီးသူတို့ကိုလက်နဲ့လည်းပေးတယ်အစာရေးတောက်ရလည်းပေးတယ်သွားရေးလာရလည်းပေးတယ်ပေးပြီးတကလားသူတို့ကငှားထားသူတို့ငားထားတာဆိုတော့ဒီပြည်သူတွေဆိုတဲ့ဟာကိုတော့သူတို့ကနေပြီးတော့လူကြီးလည်းမလုံနဲ့တော့လေအခုတော့ဒီပြည်သူတွေကသူတို့အောက်ကလူကြီးဖြစ်ပြီးတော့ဒေးနေပြီးတော့သူတို့ကပဲအာဏာရကျင်နေတယ်ဗျာသူတို့ကပဲတထည်ကြီးတွေတကြွယ်ကြီးတွေဖြစ်ကျင်နေတယ်ဗျာအဲ့လိုဖြစ်ကျင်နေဆိုတာလဲဖြစ်ကျင်ရမှာပဲလို့ဘာလို့ဆိုတော့ယနေ့လူတွေအားနေတာဆိုတဲ့ခါကျတော့ဒီအားတဲ့လူတွေရဲ့ဂုတ်ပေါ်မှာခွာစီပြီးတော့ကိုရနေတယ်လို့ယူရမှာပေါ့ဟောအဲ့လိုဖြစ်နေတဲ့ခါကျတော့ဒါကြီးကဒီဘက်ဖြစ်ကြမှာဖြစ်တာလည်းမဟုတ်ဘူးဟိုရှိရလည်းဖြစ်တာပဲဟိုရှိရရှိရလည်းဖြစ်တာပဲပြောလို့ဆိုတော့ကျုပ်တို့ဘယ်တော့ကစပြီးတော့ကိုမပြတ်တယ်လက်အဲ့ဒီလိုမျိုးလို့ဖြစ်လာခဲ့တယ်လို့ဆိုတော့ပြောတော့မပြောတတ်ဘူးလို့ပြောကြတော့တကယ်တော့အဲ့ဒါကသူတို့ဟာမဟုတ်ဘူးလို့ပြောကြပါတယ်လူပြက်ကြီးတွေပဲလို့သူတို့ပြောရမှာပေါ့နော်အမှန်တမ်းကတော့ဘယင်ဖြစ်တော့မှလည်းပဲအဲသူ့ကိုသူမပိုင်ဘူးတကယ်တည်းကတော့သူ့ကိုပြည်သူကပိုင်တယ်အဲပြည်သူကသူ့ကိုပတ်သက်ပေးထားတာဥစ္စာရောအဲ့လိုဆိုတဲ့အခါကျတော့ဒါပြတ်သူကနေပြီးတော့ငါပဲရကျင်တယ်နောက်တစ်ခါလဲငါပဲရကျင်တယ်ဒီတဲ့နောက်တစ်ခါလဲငါပဲရကျင်တယ်ငါသေးတိတော့ငါရကျင်တယ်ငါသေးပြီးနောက်တော့ငါတသမီးကိုတော့ငါအမွေပေးခဲ့ချင်သေးတယ်နဲ့သွားမျိုးတွေလုတ်ပြီးလို့ဆိုတဲ့အခါကျတော့ဒါရီကအာနာရှင်ဆိုတဲ့သူကတော့သူကလုံနေကြရှိတဲ့အခါကျတော့သူကတိတာပေါ့ကျွမ်းကျင်တာပေါ့အ
အဲကျန်တဲ့ဒီအာနာရဲ့အဟုတ်ချုပ်ခံရတဲ့လူတွေကြတော့သူတို့ကဘာမှမသိဘူးဘာမှမသိတဲ့အခါကျတော့အေးသူတို့ဘယ်လိုအဟုတ်ချုပ်กว่าဘယ်လိုလှုပ်စားပဲကတူစားပါပဲဆိုပြီးကလည်းအဲ့လိုပြောပြီးတော့ပဲနေနေကြတော့တာပဲဗျာနေနေကြတဲ့ကျလူတွေကလူအားတွေတည်းဖြစ်နေဒီလူအားတွေဖြစ်တာကြီးဟာလူတွေတော့တော်တော်နစ်နာတာပေါ့ဗျာเนาะပြောမစွတော့ရှင်ဘုရင်တယောက်မှချမ်းသာတဲ့ဟာနဲ့လူတယောက်ချမ်းသာတဲ့ဟာတော့နှိုက်ကိုမနှိုက်ရှင်နဲ့လူတယောက်ချမ်းသာတာသူ့တကူသာစားဖို့တောက်ဖို့တော့လုံလောက်တာမဟုတ်ဘူးကျမရင်တယောက်ချမ်းသာတယ်ဆိုသူမိမတယောက်ရဖို့တာအတွက်တော့မှသူမိမတယောက်ရရင်နဲ့အဲစာပေဟောပြောပွဲတစ်ခုမှကြောက်မသားရဘူးလေအဲမိဖုရားဖြစ်မဲ့အမျိုးသမီးကိုတဲ့ရွှေ30ပိတ်တာပေးရတယ်ရွှေပိတ်တာကြီး30ပေးရတယ်နော်အဲမိဖုရားဖြစ်နေမြောက်မဲ့မိဖုရားဟောအမျိုးသမီးကိုပေါ့ဗျာအဲရွှေပိတ်တာကြီး30သာပေးရတာဆိုရင်ရွှေတင်မျိုးတစ်ချက်ကလည်းပေးရသေးတာလေဗျာနော်ဒီထဲတော့အခိုင်းစီတွေကလည်းအများကြီးပေးရသေးတာနော်အဲ့တော့မိမတယောက်ကတော့မှအဲ့လောက်ကြီးတောင်သုံးပြီလို့ဆိုတော့အဲကုတ်တိန်တောင်လုံးတောင်မှအဲ့ဒါရဲ့အစိတ်ပိုင်းလေးတစ်စိတ်လောက်တောင်မှသုံးထိုင်တဲ့သူကခါရှာရှာခံနေနေပြန်တော့ဒါဘာဖြစ်တာလဲလို့မေးရင်ပြည်သူတွေအနေရပြည်သူတွေအနေတဲ့အတွက်အဲ့ဒီသူတွေကထနေတာလို့ဒီလိုပြောမှာပေါ့နော်အဲအဲ့လိုထနေတဲ့ခါကျပြည်သူတွေကတော့အဲ့ဒီသူတွေအောက်ကိုပြပြမောက်ပြီးတော့ပြုတ်သလိုခံရတော့တာပဲတတ်ရင်လည်းတေးရတော့တာပဲပေါ့ထားရင်လည်းနေရတော့တာပဲပေါ့အဲ့ဒီလိုမျိုးလို့ဖြစ်ပါတယ်ဗျအဲ့ဒီလိုမျိုးလို့ဖြစ်တာဘာဖြစ်လို့လဲဆိုအလို့အတာဘာဖြစ်လို့လဲလို့မေးတော့အဲစာမဖတ်ရလို့ဘေးမဖတ်ရလို့အစရှိပြဲခုခေတ်ဆိုတော့ပြောလို့ရတာပေါ့ဗျာအခုခေတ်ဆိုတာပြောလို့ရတယ်ဆိုတော့အခုခေတ်ပြောတာတည်းပိုးပြီးပြောပဲဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီလူတွေမှာသူတို့ခေါင်းဆောင်မရှိဘူးလားရှိပါတယ်အဲသူတို့ခေါင်းဆောင်ရှိနေတယ်သူတို့ခေါင်းဆောင်ကဘယ်သူလဲလို့ဆိုရင်ဘုန်းကြီးတွေပဲဗျာနော်ခုနကတော့အုပ်ချုပ်တဲ့သူကတခြားဘုန်းကြီးဆိုတာကတော့အုပ်ချုပ်တဲ့သူနဲ့ဘာမှဆိုင်ဘူးဟုတ်ပါတော့အုပ်ချုပ်တဲ့သူနဲ့ဘာမှဆိုင်ဘူးဆိုတာကျုပ်တို့တောင်မှအဲ့ဒီအပိုင်းလေးရှိတယ်ဗျာနော်ကျုပ်တို့ကတမနာပဲဗျာဟုတ်တော့အထီးကျန်လူခေါ်တာပေါ့ဗျာခင်ဗျားတို့လူသားတွေနဲ့ကျွတ်တော့အတူတူမဟုတ်ဘူးခင်ဗျားတို့လူသားတွေကတော့ကိုယ်လှုပ်တာကိုရှာပြီးစားနေကြတာဖုန်းကြီးဆိုတာကတော့ကျွေးတဲ့သူရှိမှစားရမှာပဲအဲသူ့မှာသူ့လှုပ်တာမရှိဘူးသူဘာမှမလုပ်ဘူးဘာမှမလုပ်တဲ့အတွက်ဘာမှမရဘူးဘာမှမရတဲ့အတွက်ပိုက်ဆံလည်းမရှိဘူးပိုက်ဆံမရှိတဲ့အတွက်စားစရာလည်းသူဝယ်ကျင်တယ်ဝယ်လို့မရဘူးဝတ်စရာလည်းသူမရဘူးအဲစားစရာဝတ်စရာသူ့ဘယ်ရမလဲဆိုရင်ပေးတဲ့လူကပေးကျင်တဲ့လူကပေးတဲ့အခါသူရတာပေါ့နော်အဲတော့သူ့ရဲ့အသက်မွေးမှုကဘာလဲဆိုရင်သူများပေးတာနဲ့ပဲသူစားတာဒီတမနာပေါ့နော်တမနာဆိုတဲ့စကားကိုယ်တိုင်ကိုကတကယ်ကြတော့ဗမာလူဆိုရင်တော့ရှေးခါပြန်နေရဆိုအထီးကျန်တရောင်းသားလို့ပြန်တာပါဗျတကယ်တော့ဖုန်ကြီးဆိုတာဟာတရောင်းသားပဲလို့ပြောရမှာပေါ့နော်ကျုပ်တို့ဆိုရင်ဒါသူများကပေးတာနဲ့စားနေရတာပဲသူများကပေးတာနဲ့စားရပြီလို့လဲခစ်ကပြောင်းသွားပြီးတော့သွားတဲ့အခါကျတော့မဲသူများကပေးတာလဲအကောင့်သားတွေကြီးတွေပေးတာဗျာအကောင့်သားတွေကြီးတွေပေးတဲ့အခါကျဟောဖုန်ကြီးကပို့ပြီးဘုန်းကြီးတာဖြစ်သွားဗျာဖုန်ကြီးကဘုန်းကြီးတာဖြစ်တဲ့အခါကျအဲဖုန်ကြီးကခေါင်းကလူတွေကခေါင်းကိုရောက်နေပြီဗျာကျုပ်တို့ကပေါ့နော်လူရဲ့ခေါင်းပေါ်ကိုရောက်နေပြီဆိုတော့ဘုန်းကြီးခေါ်လိုက်ရင်တော့ပါပဲတခါလေဘာလဲကွာလို့မထူပါဘူးညာအဖေရလို့ပဲထူလိုက်တာဟောဒီလိုမျိုးဖြစ်လာတယ်ဗျအဲ့တော့တကယ်တမ်းဆိုရင်ကတော့ဖះလို့ဘာထူနေရမှာလဲပေါ့နော်သူကပြောမဆိုရင်တော့အောက်တန်းစားလူသူ့လှုပ်သူ့လှုပ်ပြီးလူစားနေရတဲ့လူမဟုတ်ဘူးကိုပေးစာလေးနဲ့လူစားနေရတဲ့လူပဲပဲဒီလိုဆိုရင်တော့အောက်တန်းစားလူလို့ပြောရမှာပေါ့အဲဗုဒ္ဓဘာသာမှာကြတော့အောက်တန်းစားနည်းနည်းမဟုတ်တာလေးကတော့အဲဖုန်းကြီးနဲ့လူတွေနဲ့အပေးอยู่အပြန်လန်လှုပ်တယ်လူတွေကနေပြီးတော့ဘုန်းကြီးတွေကိုစားစရာတွေဝတ်စရာတွေနေစရာတွေနဲ့ထောက်ပံ့ကူညီပေးအဲ့ဒီလိုပဲပေးတယ်လို့ तू ကတော့စားစရာဝတ်စရာနေစရာ तू မရှာဘူးမရှာပေမဲ့လူတွေကတော့တို့ကစားစရာဝတ်စရာနေစရာတွေရှာနေတဲ့သူဆိုတဲ့အခါကျတော့တို့ကစားစရာဝတ်စရာနေစရာတွေလည်းပိုးနေတယ်အဲ့လိုပိုးနေတဲ့အခါကျအဲ့ဒီဘုန်းကြီးတွေကိုပေးတယ်အဲ့တော့အဲ့ဒီစားစရာဝတ်စရာနေစရာတွေကိုဘုန်းကြီးတွေကိုပေးတဲ့အတွက်တခါဘုန်းကြီးတွေကဘာပြန်ပေးရတယ်လို့ဆိုတော့တို့ရှာထားဖွေထားသိထားမြင်ထားတဲ့တရားဓမ္မလေးတွေကိုလူတွေကိုပေးရတယ်ပြောမစွေတော့အဲလူတွေတဲ့ဘုန်းကြီးတွေကဈေးတယ်နဲ့ဈေးဝယ်လို့ဖြစ်သွားတယ်ဈေးဝယ်နဲ့ဈေးတယ်လို့ဖြစ်သွားတယ်လူတွေကဘုန်းကြီးတွေစီကတရားဓမ္မတွေဝယ်မှာဘုန်းကြီးတွေကလည်းပဲလူတွေစီကစားစရာဝတ်စရာတွေဝယ်မှာအဲဒါလိုပြောမှာပေါ့နော်ဘာနဲ့ဝယ်မှာတော့ဆိုရင်တော့သူကသူ့ရှိတာတရားဓမ္မရှိတာဆိုတော့တရားဓမ္မနဲ့ဝယ်မှာတခါဘုန်းကြီးစီကနေပြီးတော့လူတွေကဘာနဲ့ဝယ်မှာတော့ဆိုရင်တော့စားစရာတွေဝတ်စရာတွေသူတို့မှမှာမရှိတာဆိုတော့သူတို့မရှိတဲ့စားစရာဝတ်စရာတွေပေးပြီးတော့တခါဘုန်းကြီးစီကဘုန်းကြီးတရားလေးတစ်ပုဒ်တော့ဟောဦးဖေဟာလို့အဲဒါလိုမျိုးလို့တောင်းပြီလို့ဆိုရင်တော့ဒါသူပေးတဲ့စားစရာဝတ်စရာနေစရာတွေနဲ့ဘုန်းကြီးစီကနေပြီးတော့တရားဝဲယူလိုက်တာပဲဗျာနော်အဲ့တော့လူတွေဒါနပြုတယ်ဒါနပြုတယ်ဆိုတော့ဘာဒါနပြုတာတော့လို့ဆိုလို့ရှိရဲ့အဲဘုန်းကြီးတွေစီကနေပြီးတော့ဒါတရားဖူးပေးတာလို့ဒီလိုပြောရမှာပေါ့နော်တခါဘုန်းကြီးတွေကလည်းတရားတွေဟောတယ်တရားတွေဟောတယ်ဆိုတော့လည်းသူလည်းတရားတွေကိုလူတွေကိုပေးတာဆိုတော့ဒါနပြုတာပဲဗျာတရားဒါနပြုတာပဲဟုတ်ပါနော်အဲသူကဘာဒါနပြုဆိုတရားဒါနပြုတာတရားဒါနပြုတာဆိုတော့သူ့ဟာကိုတော့ဒါနတော့ဒါနဘုန်းကြီးကလည်းဒါနလုပ်ရတာပဲဒကာဒကမလည်းဒါနလုပ်ရတာပဲဒကာဒကမကသူ့ရှိတာကသာဝတ်နေရေးတွေရှိတယ်ဘုန်းကြီးရှိတာကတရားဓမ္မတွေရှိတယ်ဆိုတော့ဘုန်းကြီးကသူ့ရှိတဲ့တရားဓမ္မကို
သာဝတ္ထေပေးပေးတဲ့တက္ကသိုလ်ဘာကိုဟောကျွတ်တော့နေပေးလိုက်ရတာတက္ကသာဝတ္ထေတွေရှိတဲ့တက္ကသိုလ်ဘာလဲဘုန်းကြီးဒီမှာပဲရှိပြီကိုယ်စီမရှိတဲ့တရားဓမ္မကိုကိုယ်စီရှိနေသာဝတ္ထေနဲ့ပေးရတာဈေးသက်စီကိုပိုက်ဆံနဲ့ပေးပြီးတော့ဈေးဝယ်တာလို့ပြောတော့ဈေးသက်တရားပစ္စည်းကိုဈေးတော့ဝယ်တယ်ဘာနဲ့ဝယ်တယ်ဆိုတော့ပိုက်ဆံနဲ့ဝယ်တယ်လို့ပြောကြတယ်ပေါ့နော်အခုလည်းပဲကျုပ်တို့ဗုဒ္ဓဘာသာထဲမှာဗုဒ္ဓဘာသာဘုန်းကြီးတွေဆိုတာကအဲဈေးသက်တစ်မျိုးအဲဗုဒ္ဓဘာသာဝင်ဖြစ်တဲ့တရားတော်မှဆိုတာလည်းပဲဈေးသက်တစ်မျိုးသူအဲ့ဒီဈေးသက်တစ်မျိုးကဈေးသက်တစ်မျိုးစီကိုဈေးဝယ်တစ်မျိုးကနေပြီးသူဈေးဝယ်နဲ့ဝယ်တာပဲအခုသူ့ဈေးသက်စီကလည်းပဲသူများကနေပြီးတော့အဲသူ့ရဲ့ဈေးဝယ်စရာပစ္စည်းနဲ့ဝယ်တာပဲအဲ့လိုဆိုတဲ့အခါကျတော့အော်ဘုန်းကြီးစီကိုအဲပစ္စည်းနဲ့ဝယ်တယ်ဘုန်းကြီးကလည်းပဲလူတွေစရာစားစရာတောက်စရာပစ္စည်းကလေးကိုတရားနဲ့ဝယ်တယ်လို့ဟောဒီလိုပြောရတော့ပဲဗျာနော်အဲ့တော့ဘုန်းကြီးကိုဓမ္မဒါနလို့ပြောရပါဓမ္မတွေကိုပေးတဲ့သူဖြစ်တဲ့အတွက်ဘုန်းကြီးတော့ဘာဒါနရှိပေးရှိလို့တို့လို့တဲ့ဓမ္မဒါနရှိတယ်။အဲလူတွေကြတော့ဘာဒါနရှိတော့ဆိုရင်တော့အာမိတ္တဒါနလို့ပြော။ကဲအာမိတ္တဒါနနဲ့ဓမ္မဒါနကိုဝယ်ယူတယ်။အဲဓမ္မဒါနနဲ့လည်းပဲအာမိတ္တဒါနကိုဝယ်ယူတယ်။ဟောဒီလိုပြောရမှာပေါ့နော်။လူတွေကနေပြီးအာမိတ္တဒါနနဲ့ဘုန်းကြီးတွေစီကိုအဲဓမ္မကိုမဝယ်ဘူးလို့ဆိုရင်အဲဘုန်းကြီးတွေလည်းငတ်နေမှာပဲလို့ပြောကြဆိုနော်။အဲတခါဘုန်းကြီးတွေဇာနေပြီးတော့ဓမ္မဒါနတွေကိုလူတွေကနေပြီးတော့ဝယ်မယူဘူးလို့ဆိုလို့ရှိရင်လည်းလူတွေစီမှာတရားမရှိဘူးဖြစ်ပါလေ။အော်လူတွေဒီမှာတရားငတ်ချင်လည်းငတ်နေမယ်အဲ့လိုအစားငတ်ချင်ဘုန်းကြီးတွေဒီမှာအစားငတ်ချင်လည်းငတ်နေမယ်ဟောဒီလိုပြောရမယ်ဗျာနော်တကယ်တော့ဈေးတယ်နဲ့ဈေးဝယ်ကအပြန့်အလှန်ပဲဗျာဈေးတယ်ဆိုတာပစ္စည်းတွေကိုပေးပါပဲလာဝယ်တဲ့သူကိုအဲဈေးဝယ်ကလည်းပဲသူ့ပစ္စည်းလိုချင်တယ်ဆိုရင်သူ့လောက်ထားတဲ့ပိုက်ဆံတွေအဲ့ဒီဈေးတယ်ကိုပေးရမှာပဲပေါ့နော်တကယ်တော့လူလောကဆိုတာအပြန့်အလှန်ရှိနေတာအပြန့်အလှန်ရှိနေတာပဲဈေးတယ်ကလည်းအဲသူကဒီပစ္စည်းတွေကိုတော့ဈေးဝယ်တဲ့သူကိုပေးတယ်ဈေးဝယ်ကလည်းပဲသူဝယ်တဲ့ဈေးတယ်စီကိုတော့အဲသူလောက်အားဖြစ်တဲ့ပိုက်ဆံကြီးငွေတွေကိုပေးတယ်ဟောအပြန်လံပေးတာပဲပေါ့နော်ဈေးတယ်ကလည်းပေးရတာပဲဈေးဝယ်ကလည်းပေးရတာပဲကျုပ်ပြောတဲ့ကြစကားလေးလို့ထင်တော့အကျဉ်လင်မယားဖြစ်နေယူကြတာတောင်အဲ့ဒီသဘောရှိတယ်လို့တကယ်တော့ယောက်ျားတွေဟာမိမယူတယ်ဆိုတာမိမကိုငါလိုချင်လို့ပို့လို့ဒီမိမကိုငါယူလိုက်တယ်လို့ဆိုတာမဟုတ်ဘူးလို့သူယူနေရတာမဟုတ်ဘူးလို့မိမလည်းယောက်ျားယူတယ်ဆိုအိုးငါယောက်ျားယူချင်လို့ပို့လို့ငါယောက်ျားကိုယူလိုက်တယ်ငါယောက်ျားရပြီငါမိမရပြီမဟုတ်ဘူးလို့တကယ်တော့ယောက်ျားလိုချင်ရင်ကိုကိုကိုယောက်ျားကိုပေးလိုက်ရတယ်။တခါယောက်ျားရဲ့ဒီမိမကိုလိုချင်ရင်ကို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 ပဲတွေ့လဲဒီမိမကိုပေးလိုက်ရတယ်။အဲ့လိုမျိုးလိုလင်မယားဖြစ်သွားပြီလို့ဆိုတဲ့အခါကျတော့မိမကလည်းသူ့ကိုယ်သူမပိုင်တော့ဘူး။ဘာလို့ဆိုသူ့ယောက်ျားကိုပေးလိုက်ရပြီလေ။ယောက်ျားကလည်းသူ့ကိုယ်သူမပိုင်တော့ဘူး။မဟုတ်လေသူ့ကိုယ်အဲသူယူပါတယ်လို့ဆိုတဲ့မိမကိုဟောသူကပေးလိုက်ရတာဗျာ။ပေးလိုက်ရတော့သူ့စီမှာလည်းသူ့ကိုယ်မရှိတော့ဘူး။မိမစီမှာလည်းမိမကိုယ်မရှိတော့ဘူးလို့ပြောကြတယ်။မရှိတော့ရှုံ့ပြန်ကုန်တာလားလို့ပြောမရှုံးဘူး။သူကနှစ်ဦးပေါင်းပြီးတော့အလုပ်လုပ်တာဖြစ်သွားပြီဖြစ်တဲ့အတွက်အများထွက်တာလို့သူပြောကြဆိုပါတော့အဲ့တော့ဆိုလိုတာကတော့ဖြင့်ဒီဖုန်းကြီးနဲ့တကယ်တော့မှလည်းအဲ့ဒီတိုင်ဖြစ်ရမှာဗျာနော်အခုတော့အဲ့ဓာတွေကလည်းပဲတို့တို့ဖုန်းကြီးဆိုတဲ့ဟာတွေကသူတို့ပြပေးစရာတရားမရှိနေတော့ဘူးဗျာနော်ပြပေးနေစရာတရားမရှိနေတော့ဘူးဆိုတော့ဘာပြပေးလို့ဆိုရင်တော့ဗန္ဒတိပါဒဝရပတိသေခါဝတ္တမာရိယာမိနဲ့ပြပေးတယ်ဗျာအရိဏဒါနာဝရပတိသေခါဝတ္တမာရိယာမိအဲ့လိုပြပေးနေတယ်ဒါပြပေးနေတယ်ဘာဟုတ်ပါတော့ဘောနော်သူမလုပ်တဲ့ဟာမလုပ်ခဲနေတာပဲသူလုပ်တဲ့ဟာလုပ်နေတာပဲလို့ဒီလိုပြောရမယ်ဗျာတော့ဘာမှမဟုတ်ဘူးလို့ဒီလိုပြောရလိမ့်မယ်ဗျာเนาะအဲ့တော့ဘုရားတရားစီကိုမရောက်ဘူးလို့ဒီလိုပြောရမယ်ဘုရားတရားစီရောက်ဖို့ရံအတွက်ဆိုတာဟာပါဒတိပါဒမှာရှောင်းတယ်အရိဏဒဏ္ဍမှာရှောင်းတယ်ကာမိတုမိဆာသာရမှာရှောင်းတယ်မုဒဝါဒမှာရှောင်းတယ်သူရမေရမိစ္ဆဗမာဒဌာနမှာရှောင်းတယ်အဲ့ဒီရှောင်းတယ်ဆိုတာဟာတကယ်ကြတော့သူကတကယ်ကိုရှောင်းအောင်ပါဒါတွေကောင်းကုန်မကောင်းဘူးအပြစ်ကိုတင်တယ်ဘယ်လိုမကောင်းတာလို့ဆိုတော့ရိုက်သွားစေတယ်ရိုက်သွားစေတယ်ဆိုတာကိုကသူများအတက်မတက်ခင်တော့တော့ကိုကိုနဲ့ကိုပဲသူများအတက်တက်ပြီးတဲ့ခါကျတော့တတ်တဲ့လူဖြစ်သွားပြီဆိုတဲ့ခါကျတော့သူကငကိုလူမဟုတ်တော့ဘူးသူများဥသာခိုးလဲဒီနည်း၎င်းသူများလိန်လဲဒီနည်း၎င်းအဲ့လိုမျိုးတွေဆိုတဲ့ခါကျလူကနေပြီးလူဖြစ်ပြက်ပြက်သွားနေတယ်ဆိုတဲ့ခါကျတော့ဟောလူမဟုတ်တော့ဘူးအဲ့လိုလူမဟုတ်တော့တဲ့အတွက်အဲ့ဒါတော့ဖြစ်အဲ့ဒီဓာတ်တွေကိုဘယ်လိုရှောင်ကျင်တဲ့လုပ်ငန်းလုပ်ကြဗျာဟောဒီလိုမျိုးလိုပြောတာပေါ့နော်အဲ့လိုရှောင်ကျင်တဲ့လုပ်ငန်းလုပ်မှမင်းတို့ဖြစ်တာတရားရမယ်လို့ဆိုတာမျိုးလို့ပြတ်သွားဗျာဟောပေမဲ့ကျွတ်တော့အဲ့ဒီဟာဝတိတွေဝတိနေတော့ဘာလို့သူတမတပြီးတာပဲကွာသူ့သာမခိုးပြီးတာပဲကွာအရင်မတော့ပြီးတာပဲကွာနဲ့ဟောသူတို့ဒီလိုဖြစ်ဖြစ်နေတယ်ဗျာနော်မလီဒါလေးနဲ့ရလိမ့်မယ်လို့ဒီလိုပြောရမှာပေါ့ဖះစီဟုတ်ကုန်မရောက်ဘူးဗျာနော်ဖះကပြောတယ်တရားစီဟုတ်ကုန်မရောက်ပါဘူးလို့ဒီလိုပြောရမှာပေါ့နော်အဲ့ဒီလိုမျိုးလို့မရောက်ဘူးဖြစ်တဲ့အတွက်လူတွေကတော့အာမုန်တိမို့ွားနေနေကြရတာပါလို့ဒီလိုပြောရမှာနော်